free press is the basis of democracy. Without free press, there's no such thing as democracy. We need free press. Support Mizima. Mizima ma pwe da wen a long to uriya chen si u te yao chen si gan yon a chuwa chen si chen si ba ye lo a we yao pi du niya ku sa diyo biya gen chen okay kalu ane ye kake ta si ye shi bi se shu u tu du cha kya men chao nan ma yao ne ye pan si kan di jen ta ya le gong no ay du e shu lo le gong no na chin chin ne gu a maung cha bi lo ma ma na di ne shi se tai buen wun cha me lo ကျောင်းချင်ပါလိမ့်ရှင့်ဖိုက်တင်းပေါ့23နှစ်မြစီမတီထောင်တာ23တုံးနဲ့ပြည်တဲ့နေ့မှာကျွန်တော်ဩစတြေးလျရောက်တဲ့မိသားစုတွေရဲ့နေရာပြည်လေးပြီးတော့ဘယ်လိုပြောလဲမြစီမကပြည်သူတွေမျက်စိပွင့်နားပွင့်ဖြစ်အောင်လို့တရင်နေနဲ့အမြဲတမ်းပြည်သူတွေကိုသူကလုံခြုံရေးပြုစုနေတယ်အဲ့ဒါကြောင့်မြစီမကြီးကခု23ပြည့်နဲ့အပိစကားဘလောက်ပဲအလောက်ဖဲဒုက္ခတွေကြားရရနေပြီးတော့ဒီမြစ်စစ်မကြီးကိုခုချိန်ထိတည်တက်အောင်တောင်းနှစ်ပေါင်းများစွာထိလည်းတည်တက်နိုင်အောင်လို့ကျွန်တော်တို့ဆုတောင်းပေးနေပါတယ်။ဒါလွတ်မြောက်ပြီးတော့ဝါတိချက်မကဟိုအောင်မြင်ပြီးတော့မှဖြစ်အောင်ဆက်လက်ဆောင်နိုင်ပါစေလို့ဆုတောင်းပေးပါတယ်။အမ်အခုထောင်လေးရောက်ရှိနေတော့မှမတင်းတင်းအောင် ညဆုံးလွတ်မြောက်ပါစေလို့အဲကျမတို့ကလည်းပြီးတော့ဆုတောင်းပေးပါတယ်လို့အခုထွန်နေ3ရဲ့အနီဗာဆရီအမျိုးစင်မာမီဒီယာဂရုပ်ကလည်းနေပေါင်းများစွာတိုင်ပြီးတော့ဆက်လက်ထင်းထင်းနိုင်ကြပါစေလို့ထင်းတယ်ထင်းထင်းကြပါပါလို့ဆုတောင်းပေးကြပါတယ်။ဒါပေမဲ့မြန်မာပြည်ကြီးလည်းအခုကာရောက်ကာတွေနဲ့ နိုင်ငံရဲ့ချင်းသားနဲ့ထောင်ချနေတဲ့လူတွေကိုလည်းအမြန်ဆုံးလွတ်မြောက်နိုင်အောင်ဒီကနေ့အဆုံးအမကောင်းတောင်းပေးတယ်လို့